အဲ့တော့ငါတို့ဒီတနိုင်ငံနဲ့နေနေတာပဲစောက်စားရှင်ချင်းထိုးမလားဟင်စောက်ရှင်ချင်းထိုးမလားဆော်ရင်ပါယောက်ျားကြီးတွေဖြစ်ပြီးတော့ဟမ်ပေါက်နှလုံးကြားထဲမှာအတန်းလန်းလေးပါလို့ဒါနေလို့ယောက်ျားလို့သတ်မှတ်တာနော်ယောက်ျားတံမဲနဲ့စောက်ရှက်မရှိစောင်းမြောင်ပြောနေတာဆော်ရင်ပါဟင်အော်ပေါင်ရေးတဲ့ကိစ္စဆိုလို့ဘာများလဲလို့ကြည့်လိုက်တာနော်အမဟိုကလေဒီကလေ live လေးတွေစားကြည့်ဖြတ်ထားတဲ့ဟာလေးပဲကြည့်လိုက်တာပါဖြားကြီးမကြည့်နိုင်ဘူးသိလားတော့ကြာပါရင်နားကြီးရွဲ့ပြီးတော့လေးဖြတ်တယ်လို့ပါဖြတ်တော့မှဆိုလို့နော်အဲ့တော့သိကျင်တာဟာလေအရင်ဆုံးသိကျင်တာအဲ CB found ကိစ္စကိုမပြောခင်မှာအရင်ဆုံးသိကျင်တာဟာလေအဲ့ဒီ Maryland စေးသမား၃နဲ့ဝိရလေဒီရာဇာနေဝင်းနဲ့စိန်ဝင်းထွန်းနဲ့ဆက်ကြတယ်လို့ဖြစ်စေတဲ့ဝိမျိုးကဘာအမျိုးအစားမျိုးလဲအဲ့ဒါလေးနဲ့တင်လင်းကြအောင်နော်အဲ့တော့ကျမကကို့အကြောင်းမပြောလို့ရှိရင်ကိုကလည်းစမပြောနော်ဒါပေမဲ့ကို့ကိုပြောလာလို့ရှိရင်တော့ညင်ခံအောင်အထာထားရအောင်ဘယ်ကောင်မှလည်းလေးစားကြည့်ညိုမနေဘူးနော်စောက်ပြည်လည်းမဆိုင်ဘူးအဲ့တော့ပြောမယ်နော်အဲ့တော့လူတကာကနော် online ပေါ်ကဖူးပွင့်ခိုင်လို့မျိုး online ပေါ်ကဖားတယ်မဟုတ်နော်တနေ့တနေ့ဝိချနေပြီးတော့ဝိကွဲပြီးတော့ line ပေါ်မှာတော်လန်ရေးရပါဖြစ်တယ်ညာဖြစ်တယ်လို့ထိုင်ပြောနေတဲ့ကောင်တွေရောနေထိုင်တက်ခလုတ်တိုက်နေတာတော့ငင်ခံနေရအောင်လက်ဟုတ်လေးခြိပြီးခံနေရအောင်တော့နော်လက်ဟုတ်လေးခြိပြီးငင်ခံနေရလောက်အောင်တော့တမာတိပေါက်နေတာမဟုတ်နော်တန်လေးတိုးနေတယ်ဆိုလို့ရှိရင်အတန်လေးချဲ့ပြီးနားထောင်ပေးပါကျမတို့ဘက်မှာညတနားကြီးကြော်သွားပြီပေါ့နော်အဲ့တော့ကျမမှလည်းကိုမိသားစုနဲ့ကိုဆိုတော့အတန်အကျဉ်းကြီးနဲ့ကြည့်ချင်တယ်ဆိုလို့ရှိရင်တော့ Iron ရဲ့ Life တွေကြည့်တာတော့နော်ကျမကတော့ဒီအတန်ခိတ်ကုန်မယ်တော့ကြအိမ်ထဲမှာအော်ပြီးပြောနေတိတ်လုံးနိုးကုန်မယ်နော်အဲ့တော့လေအဲ့ဒီသိချင်တာလေအဲ့ဒီရာဇာနေဝင်းနဲ့စိန်ဝင်းထွန်းဆက်ကြတယ်လို့မျိုးဝိမျိုးပါလေဘလို့အမျိုးအစားမျိုးလဲရင်ကျမလည်းမမြင်ဘူးလို့နော်ဈေးပေါ်တဲ့ပေါ့ချောင်ကောင်းတွေတောက်ပြီးတော့တက်လဲနေပုံရတယ်နော်ကိုလည်းဝိတောက်တာတွေမြင်ဘူးပါတယ်နော်ကိုတွေလည်းဆောင်ရမ်းဖြူစင်တဲ့ကောင်းတွေတော့မဟုတ်ဘူးနော်အဲ့တော့မြင်ဘူးသမျှလေဝိသုံးပြီးတော့အေးဆေးဆေးနဲ့စကားအောင်ပြောလို့မရတော့တဲ့သူမျိုးတွေပဲမြင်ဘူးလေနော်အဲ့လိုမျိုးထိုင်ပြီးလီးလားလားတွေထိုင်ပြောပြီးတော့ထားအောင်ကနေရဲ့ကောင်းတော့အဲ့လိုမျိုးဝိမျိုးကတော့ဝိရောဟုတ်ရဲ့မထပါတာကိုကိစ္စမဟုတ်ပါဒါပေမဲ့စိတ်ဝင်စားတာတော့လေအဲ့လိုမျိုးရာဇာနေဝင်းနဲ့စိန်ဝင်းထွန်းဆက်ကြတယ်လို့ဖြစ်စီတဲ့ဝိမျိုးကဘာမျိုးစားလဲဆိုတာတော်တော်စိတ်ဝင်စားတယ်နော်အဲ့တော့ကိုကကိုစေးကွဲနေအိတ်နေနော်ဒီနေ့တနေ့တော်လန်ရေးချောက်အမေရိကကိုရောက်လာပြီးတော့နော်အမေရိကန်ရဲ့နေဝင်ချိန်ဒီနေဝင်စီစာလေးကလှလိုက်တာတက်ဆက်ကဘယ်နာလေးကဘလို့နော်ဟာအမေရိကန်မှာဟိုအပီအင်ရှိထွက်လို့ရှင်ဘလို့အဲ့ဒါတွေထိုင်ပြီးတော့စောက်ကျိုးနဲ့တော်လန်ရေးတွေထိုင်လုပ်နေတဲ့နော်ထိုင်လို့လူဆဲခံလာရတော့မှနော်ဝိတတိုင်းတစ်ချိန်လုံးဖွာပြီးတော့ဖွာပြပြီးတော့မြန်မာပြည်ကဝိမတောက်ရတော့နော်ဝိရေသွေးကောင်းဝိတွေမတောက်ရတော့နော်ဟိုမတောက်ရလို့ဟိုဘယ်လိုခေါ်မလဲရှာတပင်မြင်တည့်မလားတရွေးတဆူဆူဖြစ်နေတဲ့ကောင်တွေမစားရညှို့ခံထိုင်မြောက်ပေးနေတာကိုအဟုတ်ကြီးထင်နေတဲ့ကောင်မေရီလန်းမှာဘယ်သူမှဆော့ဖက်မလုပ်နော်ကျမမေရီလန်းမှာ fundraising ပွဲတွေငါးကထပ်မင်းလုပ်ခဲ့ဘူးတယ်နော် fundraising ပွဲတွေငါးကထပ်မင်းလုပ်ခဲ့ဘူးတယ်နော်အိပ်ပွဲကိုဘယ်သူမှမဖိတ်ဖ ೇನೆ ကုတ်ကုတ်ကလေးရောက်လာပြီးနှုတ်ဆက်မဲ့သူမရှိလို့ကုတ်ကုတ်လေးပြန်သွားတာမြင်လိုက်ဖူးပါရဲ့နော်အဲ့တော့ကို့ဘာသာကိုဘောင်းမဝင်ဘောင်းမဝင်တယ်လို့နေနော် online ပေါ်မှာအောက်ကရ40ထိုင်ပြောတာကို entertain လုပ်နေတဲ့ entertain အနေနဲ့ကြည့်နေတဲ့လူတွေထိုင်ပြီးမြောက်ပင်ပေးတာကိုကို့ကိုဘဝကြီးထင်မနေနဲ့ပြင်ပလောကမှာကိုနေတဲ့ state မှာတော့မှဘယ်သူကဆော့ဖက်လုပ်လဲဆိုတော့ကို့ကိုပြန်ကြည့်နော်အဲ့တော့ CB ဖောင်ရေးတဲ့ကိစ္စကိုပြောလိုက်မယ်သူကတဲ့ဘယ်နိုင်ဘယ်ရာဒူးနဲ့ဘယ်အလုပ်တွေလုပ်ခဲ့ပြီးတော့ဘယ်လိုမျိုးတွေပေါ့နော်ဘယ်လိုမျိုးရာထူးတွေရှိခဲ့တာပေါ့ကျမကဘာလုပ်တွေလုပ်ခဲ့လို့ CB Found ရေးလို့ရှိရင်ဘာ professional လို့ရေးမလဲတဲ့နော်ဘာ professional လို့ရေးမလဲဆိုတော့ King Content Democracy ဆိုရှင်လို့လည်းရေးလို့ရတာပဲနော်ဒါမှမဟုတ် Democracy Activist လို့လည်းရေးလို့ရတာပဲဒါပေမဲ့စိတ်ချနော် CB Found ရေးပြီးတော့ဒီအသက်ဒီရွယ်ရောက်လာပြီးတော့ဒီအသက်ဒီရွယ်ရောက်နေတာတောင်မှ CB Found လေးရေးပြီးအလုပ်ရှာဖို့စဉ်းစားနေတဲ့အထက်မှာကျမမပါနော်အဲ့တော့CB ဖောင်လေးရေးပြီးတော့အသက်ကပဲတည်တော့မယ်နော် CB ဖောင်လေးရေးပြီးဟိုနားမှာအလို့ရှောက်ရမလားဒီနားမှာအလို့ရှောက်ရမလားလို့စဉ်းစားနေတဲ့ခေါင်ကနော်ကိုယ့်ဟာကိုယ်အလို့ရှင်တယောက်နေနဲ့ယက်တီခဲ့တဲ့ကျမအောင်လာပြီး CB ဖောင်မှာဘာရေးမလဲဆိုတော့ဘာမှမရေးဘူးလေ CB ဖောင်ရေးစရာလည်းမလို CB ဖောင်တင်စရာလည်းမလို့နော်အဲ့တော့ CB ဖောင်တင်ချင်တယ်ဆိုလို့ရှင်လေနော်ကိုယ့်ဘာသာကိုယ်ကို CB ဖောင်ကိုထိုင်ပြင်နေလိုက်နော်တနေ့တနေ့ဟိုကိုယ့်ရဲ့အလို့ကိုင်းစီးကွဲပြီးလာလာပြောနော်အဲ့လိုမျိုးရေးလိုက်နော်မြမပြီးမှာတရင်တော့လုတ်ခဲ့တယ်တရင်တော့လုတ်ခဲ့တယ်ဆိုတော့ပတ်ဆံယူပြီးတော့လာစာယူပြီးတရင်တော့လုတ်ခဲ့တာเนาะအဲ့တော့မြန်မာပြည်ရဲ့ကျေးဇူးရှင်ကြီးစောက်ထားဖမ်းနေရေကောเนาะမ
မြန်မာပြည်ကလူတွေကိုအခုကြာမှာ US ရောက်တာပြီးတော့မြန်မာပြည်ကလူတွေကိုနော်နှိမ်နှားပြုလာစောက်တော်သားလို့ပြောရတာနဲ့နော်မြန်မာပြည်မှာဆက်ဆက်အနာရှင်စနစ်အောင်မှာဒုက္ခခံနေရတဲ့ပြည်သူတွေကိုစောက်တော်သားစောက်တော်သားချင်းထပ်ပြီးတော့စော်စော်ကားကားတွေပြောနေတာကဒေါ်လန်ကြီးလားဟင်ညပထွေးမင်းအောင်ဆိုင်နဲ့အပေါင်းအပါတစုကိုပြောလीပြည်သူတွေကိုဒုက္ခရောက်နေတဲ့ပြည်သူတွေကိုစောက်တော်သားတွေစောက်တော်သားတွေခက်ဆက်ဆက်နော်ခက်ဆက်ဆက်ညံရီတင်းတက်လာခံရတဲ့ပြည်သူတွေကိုနော်ညံလင်းဖွင့်ပေးမယ်ကိုတက်နိုင်တယ်လားနော် knowledge sharing လုပ်ပြီးမယ်ဆိုရင်လည်းတမျိုးနော်တစ်ချိန်လုံးစောက်တော့သားစောက်တော့သားနဲ့သူ့ကြည့်တော့ဝိချပြီးတစ်ချိန်လုံး time မှိုင်းပြီးတော့နော်တစ်ချိန်လုံးထပြီးဟို we highlight ဝိချလိုက်ဖြစ်နေတဲ့ကောင်နော်အဲ့လိုကောင်မျိုးကပြည်တွင်းကလူတွေပြည်တွင်းကပြည်သူတွေစီကိုလှမ်းပြီးစောက်တော့သားတွေစောက်တော့သားတွေအာမနာရှာမကြိုးနော်အဲ့ဒါဆိုလို့ရှိရင်လည်းပြည်တွင်းကပြည်သူတွေလုံမရောက်အောင်လို့တော်လန်ရေးမှာထဲထဲဝင်ဝင်ပါဝင်ပြီးလုပ်လीနော်အဲ့လိုမလုပ်ဘဲနဲ့ပြည်တွင်းကလူတွေကိုနင်တို့ကညံမရှိလို့နင်တို့ကအုံနောက်မရှိလို့ငါကတော့ဆရာကြီးဆိုရယ်စောက်ထားနဲ့ထိုင်ပြီးတော့အာမနာရှာမကြိုးစောက်ရှက်မရှိပြောနေရကောင်နော်အဲ့တော့ကျွန်မဒေါ်လန်ကြီးမှာရန်ပုံကြီးရှာပေးတာကို CP ဖောင်မှာတဲ့အလှခံလို့ရေးလို့ရလို့လားတဲ့နော်အလှခံလို့ရေးစရာလည်းမလိုဘူး CP ဖောင်ရေးစရာလိုတဲ့ကောင်ကိုမဟုတ်တာနော်အဲ့တော့ကိုဖတာကိုစကားတခွန်းကိုလေပါမရွေနားမရွေပဲနဲ့တီတီငင်ငင်ပြောတတ်အောင်လို့ကိုစောက်ရေးခြင်းကိုလေကိုကပြန်ပြင်လိုက်အောင်နော်အဲ့တော့ဘသူမှစောက်ဖတ်လို့မခံရတဲ့ကိစ္စကိုနော်ကိုကအငုံစိတ်တွေထားပြီးတော့ဝိကြောင်လာမှနော်လူဝိကြောင်လာမှာစကားပြောရဲတယ်ကောနော်ဆောက်ရည်ရဲ့အိုးမပါနော်အဲဝေါ်ချနေလို့နေကြည့်လိုက်အောင်ပြောစရာတွေကတော့ထက်နေရပါUS ရောက်တာကစားလीပြောမယ်ဆိုတော်လန်ยีအတွက် US တော်လန်ยีချောင်း US ကိုရောက်လာတာเนาะတော်လန်ยีကိုဆက်လုပ်တာမျိုးမဟုတ်ဖ ೇನೆ ကိုဘွားအတွက်ကိုလှူရှားဖို့လိုနေတယ်ဆိုလဲဗဇက်ပိတ်ပြီးငြိမ်းနေเนาะအဲ့လိုမဟုတ်ဖ ೇನೆ တနေ့တနေ့ဘာဆောက်လို့ဆောက်ကင်မှမရှိဖ ೇನೆ เนาะတနေ့ကုန်တနေ့ခန်းဝီချနေပြီးတော့ဝီကောင်းလာတော့မှเนาะစေးချောင်းလာတော့မှ life လွင်ပြီးတော့လီးလလားရေထိုင်ပြီးတော့ထကားတို့ကเนาะ US ရောက်လာကစားအချိန်ထောက်လျှောက်လုံးအမေရိကန်မှာဘယ်နာဘလို့လှတာပင်နာဘလို့ဘာဖြစ်တာမသိရင်ပဲတော်လန်ရေးချောင်းရောက်တာတာမျိုးမဟုတ်ဘဲနဲ့အမေရိကန်ကသူတို့အမေလင်အမွေပေးလိုက်တဲ့နိုင်ငံလူမျိုးနော်ဆောက်ရှက်မရှိဂုံယူဝင်ကြွားစွာပျော်ခဲ့တဲ့ကောင်လေးပျော်ပြခဲ့တဲ့ကောင်လေးနော်အဲ့တော့နောက်ပိုင်းလူဆဲခံလာရတော့မှနိုင်ငံရေးလူလူတော်လန်ရေးလူလူနဲ့ live တွေလွှင့်ပြီးတော့မူးကြောင်ယူကြောင်တွေထိုင်ပြီးတော့နော်မြန်မာပြည်ကနော်ဝီမတော့ရလို့ဝီအရေးသွေးကောင်းကောင်းမတော့ရလို့ဒီကောင်ဝီချတာကိုထိုင်ပြီးတော့ရတာခံပြီးကြည်နေတဲ့နော်တကယ်တရားများဖြစ်နေတဲ့ကောင်တွေမြှောက်ပင့်ပေးတာ哦နော်စောက်ရမ်းနေဖီးတွေတက်အဲ့လို live လုပ်ပြီးထိုင်ပြောနေုံနဲ့တော်လန်ကြီးအောင်မယ်ဆိုလို့ရှင်နော်တော်လန်ကြီးအောင်မယ်ဆိုလို့ရှင်ငါတို့နိုင်ငံတော့ live လုပ်နေတာငါတို့နိုင်ငံပဲရှိတယ်ငါတို့နိုင်ငံမှာ live လုပ်ပြီးတော့နိုင်ငံရေးအကြောင်းတွေပြောပြီးတော့ကိုဝါရင့်တပါရင့်နိုင်ငံရေးသမားကြီးတွေလို့နော်နိုင်ငံရေးသမားကြီးတွေလို့အထင်ရောက်နေတဲ့အဲ့လိုခိုက်ဖန်းနေတဲ့ကောင်တွေရိုက်တက်လို့တော့မကုန်နော်အကိုလည်းမြင်ဘူးပါတယ်ဝီသမားတွေတိတ်ခါကြားတယ်ကိုယ်လည်းမြင်ဘူးပါတယ်ဝီသမားဆိုတာအင်မတန်အေးစီးတယ်ဒီလားအေးစီးတယ်ဆိုတာဝီဆိုတာငင်းချင်းကြီးရဲ့တင်ဂီတဆိုပြီးတော့တောင်မှနယ်သာလန်နိုင်ငံရဲ့အလံတွေပါတယ်မှာတော့မှထည့်သုံးထားတဲ့ပစ္စည်းကွာဒီလားငင်းချင်းကြီးရဲ့တင်ဂီတအနေနဲ့သုံးတာနော်တင်ဂီတအနေနဲ့တောင်မှဒါအတိမတ်ပြုကြတယ်ဘာလို့လဲဆိုတော့အဲ့ဒါသုံးရင်ငင်းချမ်းနေရလीဒီလားလူတွေငင်းချမ်းငင်းချမ်းပြည့်နေတယ်သူတယောက်မှဘာတွေပလက်ကျုံနေမှောင်လားမလဲနော်ဘာတွေပလက်ကျုံပြီးတော့တစ်ချိန်လုံးအဲ့လိုမျိုးတွေထိုင်ပြီးတော့တော်လန်ကြီးကဘာဖြစ်နေပြီညာဖြစ်နေပြီမကျင်နိုင်ဝင်လို့လीနော်အဲ့တော့တော်လန်ကြီးအတွက်အလူရမုံငွေရှာဖွေပေးနေတဲ့ကိစ္စကိုတော့အလူခံလို့အလူခံတယ်အလူခံတယ်နော်နင်တို့ပြောနေတဲ့တော်လန်ကြီးရဲဘော်တွေကနင်တို့စောက်ကြဖို့ဘယ်လိုခေါ်မလဲဘောမှပြီးပြောနေတဲ့တော်လန်ကြီးရဲဘော်တွေကတွင်းနေရပတ်စံနိုင်နေတယ်ထင်လို့လားဟမ်အဲ့တော့ရဲဝင်သူကရမုံငွေရှာဖွေပေးလို့ရှင်ပန်ဆယ်လူကဝီးတောက်ပြီးအိတ်နေရုံပဲလေရှင်းနေရပဲအဲ့ကိစ္စဟမ်အဲ့တော့နင်ရမုံငွေရှာပေးမယ်ဆိုလို့ရှင်ကနင်တို့ဝီးချပြီးတော့ line ပေါ်မှာပေါက်ကရ40ထိုင်ပြောနေပြီမင်းနော်ဘယ်သူတတ်တာလဲလို့အဲ့တော့အလူခံနေဆိုရဲစကလုံးမျိုးနော်ငါတို့က CV ဖောင်ရေးစရာစောက်ကြောင်းလည်းမရှိဘူး CV ဖောင်ရေးပြီးအလုပ်ရှာတော့မယ်သူတွေလည်းမဟုတ်ဘူးနော်အဲ့တော့ဒီစောက်သက်စောက်ရွယ်ရောက်နေပြီးအသက်ကသေတော့မယ်အခုချိန်ဒီ CV ဖောင်ရေးပြီးအလုပ်ရှာဖို့စဉ်းစားနေသေးတယ်နော်အဲ့လိုလူမျိုးကငါလာပြီးတော့ CV ဖောင်မှာဘာရေးမလဲဘာမှမရေးဘူးလီးပဲလို့ရေးမယ်ရှင်းနေရပဲနော်အဲ့တော့ကိုယ့်ကိုယ်လည်းပြန်ကြည့်ရောနော်မီဒီယာသမားမီဒီယာသမားလှုပ်ခဲ့တော့ငါလာစာမရပဲနဲ့ပြီးသူအတွက်ဆိုပြီးညနှုတ်လှုပ်ခဲ့တာဟုတ်လို့လားကိုကိုကိုပြန်ဆန်းစစ်နော်
မီဒီယာသမားမီဒီယာသမားသတင်းသမားဘလို့သတင်းတွေလုတ်ခဲ့တာဘလို့တွေလုတ်ခဲ့တာနော်အဲ့တုန်းကအရင်ကပြည်သူတွေကိုဆောင်ရမ်းချစ်လွန်လို့ပေးဆက်နေတာမဟုတ်လို့လားလာစာရလို့လုပ်နေရတာနော်ငါတို့2023နေ့က Facebook ပေါ်မှာနော်ငါတို့လည်းငါတို့ရေးချင်တာရေးလာတာပြည်သူတွေကိုပေးဆက်တာလည်းမဟုတ်ဘူးစောက်ဆံလည်းတပြားမမီအောင်နော်အဲ့တော့စောက်ဆံရလို့လုပ်တဲ့အလုပ်တစ်ခုကိုကျေးဇူးရှင်ကြီးခိုင်းနေနော်ကျေးဇူးရှင်ကြီးခိုင်းနေအော်ဟောစရာပြီးသွားလို့ရှိရင်လိုင်းမော်ကဆောက်ပိုးတွေထိုင်ပြီးမြောက်ပင်ပေးနေတာကိုဖီတမ်အနေနဲ့နော်ကိုယ့်အကူကိုပတ်ဝန်းကျင်နဲ့ကိုထွက်ကြည့်အောင်ဘယ်သူဆောက်ဖက်လုပ်လဲလို့ဟင်အမေရိကကိုရောက်လာတဲ့နော်တော်လန်ကြီးနဲ့ရောက်လာတဲ့တော်လန်ကြီးချောင်းထွက်ပြေးလာရတဲ့လူချင်းအတူတူနော်ငါ့အောင်ရမုံငွေရှာဖွေရေးအတွက်စင်မော်တင်ပြီးတော့နော်ဖိတ်ကြားပြီးတော့စင်မော်တင်ပြီးတော့အာကူတကြီးလုပ်နေရတဲ့အချိန်မှာဖိတ်မဲ့သူတောင်မရှိဘဲနဲ့ဖိတ်မဲ့သူတောင်မရှိဘဲရောက်လာပြီးတော့နှုတ်ဆက်မဲ့သူစေးပေါ်ကြောပန်းလုပ်မဲ့သူမရှိလို့ကုတ်ကုတ်ကလေးပြန်သွားရတဲ့အငုံစီတရနော်ဝိကြောင်တဲ့အချိန်မှာပေါ်ပေါ်လာတာလားမေးချင်တာဟင်ဝိကြောင်တဲ့အချိန်ကျမှအဲ့လိုအရာတွေကိုပြောရဲတာလားဟင်အဲ့တော့ငါတို့တနိုင်ငံနဲ့နေနေတာပဲစောက်စားရှင်ချင်းထိုးမလားဟင်စောက်ရှင်ချင်းထိုးမလားစောက်ရင်ပါယောက်ျားကြီးတွေဖြစ်ပြီးတော့ပေါက်နှလုံးကြားထဲမှာအတန်းလန်းလေးပါလို့ဒါနဲ့လို့ယောက်ျားလို့သတ်မှတ်တာနော်ယောက်ျားတံမင်းနဲ့ဆောက်ရှက်မကြီးစောင်းမြောင်ပြောနေတာဆောက်ရှိမပါဟင်အော် Facebook ပေါ်မှာ live တွေလွှင့်ပြီးတော့ဝိကြောင်ပြီးတော့ဖေတော့မောင်တော့နဲ့ तू ပြောနေရင်အကောင်နော် तू များပြောတော့မှရိုင်းနေတဲ့နော်မျက်စွာဖရားတောင် तू ကဲထားရတာတဲ့ငါကနေပြောစရာစကားကိုမရှိတော့အဲ့တော့ဆောက်ဖက်လည်းမလုပ်ဘူးကြည်လည်းမကြည်ဘူး तू live တွေကြည့်ရင်ပါးတွေနားတွေတွန့်လာလို့ငါလေဖက်မလို့ခံစားရတယ်အဲ့တော့ကြည်လည်းမကြည်ဘူးနော်အဲ့တော့လာပြီးတော့ဦးနှက2မိနစ်2မိနစ်စာရေးလား2မိနစ်စာရေးလားမသိဘူးလာပြရလို့အော်တော်တော်အကုသို့များတဲ့စာပထထောင်းစားတမျိုးဆိုပြီးတော့နော်အဲ့တော့ငါဆောက်ဖို့နဲ့ငါဘုမအားဘူးနင်တို့လိုဝိချပြီးတော့ထိုင်ပြီးပြောနေရမယ့်အချိန်လည်းမရှိဘူးအခုဆိုည2နာရီထိုးပြီးငါမနက်9နာရီပြန်ထားရပါမယ်နော်အဲ့တော့ဆောက်ရမ်းအားနေလို့ရှင်ရင်နော်ကိုယ့်အကူဖင်ကုန်းပြီးဖုံချူနေလိုက်ကြနော်ဆောက်ရမ်းအားရနေကြလို့ရှင်အဲ့တော့ကျုပ်တို့မှာတော်လန်ကြီးတွေလည်းလုပ်ရတယ်ကိုဘွားတွေလည်းကိုလုပ်ရတယ်ကိုထမင်းကိုရှာထားဖို့လည်းလုပ်ရတယ်နော်နင်တို့လိုတသလုံးပေါ်ကတစ်လျှောက်လုံးစောက်ခရန့်စားလာတဲ့ကောင်းနေမဟုတ်ဘူးနော်အဲ့တော့စောက်ရင်ပါဒိုကြီးရောဘာမှပြန်မပြောလို့စောက်ကောင်းမှန်တယ်ဟမ်အရင်တော့ရှင်ပြူတော့ရွှေချီးစောင်းခဲ့တာတွေပြန်မပြောနဲ့နော်အရင်တော့ဘလူတွေလုတ်ခဲ့တာအရင်တော့လုတ်ခဲ့တာအခုလုတ်ခဲ့တာမဟုတ်ဘူးအရင်တော့လုတ်ခဲ့တာလည်းနင်ကမြန်မာပြည်ရဲ့ကြီးစုရှယ်မဟုတ်ဘူးနင်ကဘာသာနဲ့ DBB ကလစာရလို့နော် DBB ကလစာရလို့လစာပေးထားလို့သတင်းသမားလုပ်တာအဲ့ဒါဒီဘာမှနင်ဘာမှကျေးဇူးတင်မနေဘူးအဲ့တော့စောက်ကြီးစောက်ကျယ်ကြီးပြောမနေနဲ့နော်အဲ့တော့ကို့အကန့်နဲ့ကို့နေယောက်ျားတက်ယောက်ျားတွေတိုင်မဲ့ကို့အကန့်နဲ့ကို့နေနော်မပတ်သက်ဘူးဆိုမပတ်သက်တဲ့သူမပတ်သက်တဲ့သူနေနော်စောက်ရေးမပါမိုးလင်းမိုးချုပ်ဟမ် US ရောက်လာတာကသမှာတော်လန်ရေးအတွက်ဆိုပြီးတော့အမေရိကန်တနိုင်ငံလုံးပတ်ပြီး US ကိုဖုံးတော်ပွဲလုပ်နေဟမ်ဖုံးတော်ပွဲပြီး US မြန်မာပြည်မှာစိတ်ဒုက္ခရောက်နေတယ်စိတ်ပင်ပန်းနေတဲ့လူတွေကိုနော်US ကဘယ်နာလေးကဘလို့လှတာဆိုပြီးတော့စောက်ကြွားထိုင်ထူပြီးတော့ဝိရကဘလို့ကောင်းတာဆိုစောက်ကြွားထိုင်ထူတဲ့တော်လန်ကြီးအလုပ်ကြီးကိုစွန်းစန်းတမန်ဆောင်ရွက်ခဲ့တဲ့ကောင်နော်အဲ့တော့ငါတို့တော်လန်ကြီးအာနာသိမှုမှာနော်ငါဖေဖော်ဝါရီ3ရက်နေ့တည်းစာပြီးဒီနေ့ဒီတရက်မှမနာခဲ့ငါရဲ့ personal ဓာတ်ပုံတစ်ပုံမှ Facebook ပေါ်မတင်ခဲ့နော် fan raising ပွဲတွေတွားခဲ့တယ်တော်လန်ကြီးနဲ့ပတ်သက်တဲ့ပုံတွေရလွယ်လို့ငါရဲ့ပြင်ပ personal ဓာတ်ပုံတစ်ပုံမှတစ်ပုံတောင် Facebook ပေါ်မှမတင်ခဲ့နော်အဲ့ဒါစောက်လိုက်ကန်ဆိုသိတယ်လို့ခေါ်တယ်နော်အာမနာရှာမကျူနော်တော်လန်ကြီးချောင်းနိုင်ငံကြီးနဲ့ US ကိုရောက်လာပြီးတော့ US ကိုပတ်ပြီး US ကဘလို့လှချောင်း US မှာဘလို့ဇင်ကြချောင်းနော် US မှာဘလို့တွေပေါ်ချောင်းနော်မြန်မာပြည်ကဒုက္ခရောက်နေတဲ့ပြည်သူတွေကိုအာမနာရှာမကျူထိုင်ကြွားတယ်နော်ကို့ဝေဖန်လို့ရှင်စောက်တော်သားတွေစောက်တော်သားတွေဂျင်ထက်ပြီးနှိမ်နေနော်ကို့ life မှာထိုင်ဆင်းနေရင်အကောင်သူများပြောတော့မှငါတို့ကဆဲတယ်လို့အေးငါတို့ကဆဲတယ်ဘာလို့ဆဲရလဲသိလားနော်ငါတို့မှန်ရင်ဘယ်ကောင်စော်ကားတာမှမခံဘူးနော်အဲ့တော့နင်တို့လိုမျိုးစေးသမားဘာဆောက်တော့မှမကြတဲ့ကောင်တွေမပြောနဲ့နော်ဆောက်ရရောမဆိုင်ဘူးအဲ့တော့မကျေနဲ့ချိန်ထိုးမလားတနိုင်ငံနဲ့နေနေတာနော်တနိုင်ငံနဲ့တနိုင်ငံနဲ့နေတာဆောက်ပေါက်ကြီးပိတ်ပြီးတော့ချိန်ထိုးမလားဘယ်တော့ပါရဲ့အဲ့လိုစကားပြောလို့ရှိရင်လည်းနော်ဒီလိုဆောက်ဆက်ဆောက်တန်းနေရလေပြီးတော့လီးစကားတွေပဲထွက်လာအောင်နော်ပြောရင်သူတော်ကောင်းရောင်ဆောင်တဲ့ကောင်တွေနော်မင်းအောင်လည်းမဆဲတတ်ဘူးအေးဒါမဲ့တနိုင်ငံလုံးပတ်ပြီးရုပ်မာသွားတာအေးနုတို့ကောင်လေးကိုမူးယူခွဲပြဲပြီးတော့နော်ထိုင်ပြီးတော့ဆဲဆိုနေအကောင်နော်ပုံမှန်တာမန်နေထိုင်တဲ့ပြည်သူတွေကိုစောက်တော်သားတွေစောက်တော်သားတွေနဲ့ထိုင်နေနေရင်အကောင်ဆောက်ဆင်ဆောက်တန်းရှိတယ်ပေါ့ဟင်အဲ့တော့နင်းနဲ့စင်ကာပူကကျမနဲ့ထိုင်ပြီးတော့စင်ကာပူကကျမနဲ့တို့ချိန်ပြီးတော့လုံနေကြပါလားဟမ်ငါတို့လည်းနားကြီးတက်တာပေါ့အဲ့တော့
ပြောရင်းနဲ့ဟိုကောင်မှအကြောင်းပြောလိုက်အောင်မယ်ပြောရအောင်မယ်နော်ငါရဲ့ငါနဲ့ခရိုနီရဲ့ပြောထားတဲ့ဗီဒီယိုဖိုင်တွေအတန်းဖိုင်တွေရှိပါတယ်လို့နော်စင်ကြမ်းမရဲ့ support ကြီးကပြောတယ်နော်ပြီးတော့ဟုတ်ပြီရှိတယ်ဆိုလို့ရှင်ပပလင်းနဲ့လိုက်ပပလင်းနဲ့တင်လိုက်စမ်းပါအားနာစရာမလိုဘူးပပလင်းနဲ့တင်လိုက်နော်နတ်ဆက်လေးနာရီအတွင်းမတင်နိုင်နည်းနည်းမဲကိုအိုင်းရင်းဆိုရယ်နာမည်ပေးမှာကွင်းစားကွင်းပေးနေပါတယ်မတို့ထဲလိုက်လို့နော်စင်ခေါ်ထားတယ်နတ်ဆက်လေးနာရီအတွင်းနဲ့မတင်နိုင်ဘူးမတင်နိုင်ဘူးဆိုတာရှိမှမရှိတာနော်အဲ့တော့ဘာပြောလဲဆိုတော့သက်ဆိုင်ရာကိ
ပြီးတော့ဘာပဲမှမပြောရဲဘူးဆိုပြီးတော့မပြောပါဘူးလို့ထိန်းချုပ်နေရအောင်ဘာကန့်သက်ချက်တွေရှိနေလို့လဲဟမ်ဘယ်နာသက်ဆိုင်ရလဲအဲ့တော့စောက်ရင်မပါတို့ကြေးရွာတွေမပြောနဲ့နော်အဲ့တော့ပြောသေးတယ် NLD ကအမတ်တွေတဲ့လက်နက်အယောင်လက်နက်ဝင်နေတာတွေကိုတဲ့အကုန်ဖုံမယ်တဲ့နော်တော်လန်ရေးပါဆိုမှလက်နက်မွေလို့နင့်လာလုံနေရမှာလားဟမ်ကျွန်တော်ရဲ့အုံနောက်တွေကိုလဲစောက်ရမ်းအံ့ဩတယ်ဘလို့မျိုးလူတွေတော်လည်းကြီးမှာပါလာတာလဲငါတို့မှာတိအလဲကိုကန်ဆိုးတာနော်ကန်ဆိုးလို့ဆရာနာဒိန်ခံရတယ်ကန်ဆိုးလို့ထွက်ပြေးရတယ်ကန်ဆိုးလို့ဒီမှာဒီမေလိုးတွေကိုမပြီးနိုင်မစည်းနိုင်တော်လန်နေရတယ်ကန်ဆိုးဆိုတာပဲဒီလိုမျိုးချက်တည်းရုပ်တရားတော်လည်းကြီးမှာပါလာသေးတယ်နော်နောက်တော့ကောင်ရှိသေးတယ်နော်စီဒီယန်လောက်လာတယ်ဆိုတော့စစ်ပိုလားဘာကောင်လည်းမသိဘူးဘာရာတူးလည်းကျမလည်းမသိဘူးနော်စီဒီယန်လောက်လာတယ်ဆိုပြီးတော့တော်လည်းကြီးကရှုံးတော့မှာဆိုပြီးထိုင်ရင်းနေတယ်ကောင်အဲ့တော့ရှုံးတော့မှာဆိုလို့ရှိရင်နင်တို့ပထွေးစီပြန်သွားနော်နင်တို့ပထွေးစီပြန်သွားတော်လည်းရေးထဲမှာဆက်မနေနဲ့နော်ဆောက်အာမချောင်းနဲ့ရှုံးတော့မယ်လို့ထင်မင်းအောင်လိုင်းစီပြန်သွားလိုက်နော်ကျန်တဲ့စီဒီယံဝန်ထမ်းတွေစီဒီယံစစ်ဘိုတွေသိခါကြတယ်နော်တော်လည်းရေးကရှုံးတော့မှာတော်လည်းရေးကရှုံးတော့မှာနင်းမေလင်ကိုရှုံးပါလားအဲ့တော့တော်လည်းရေးကရှုံးတော့မှာလို့ထင်နင်းပထွေးမင်းအောင်လိုင်းစီဖင်ကုန်းပြီးပြန်သွားလိုက်နော်အဲ့တော့အဲ့ဒါကိုလည်းပြောချင်တာအဲ့ဒါကိုလည်းပြောချင်နေတာတော်လန်ကြီးမှာစီဒီယန်လုတ်လာတယ်စီဒီယန်လုတ်လာတယ်ဆိုစကြတဲ့တော်လန်ကြီးကိုစောက်ကောင်းတစ်စက်မှမပြောဘဲနဲ့အချိန်လုံးဘေးကပျက်စီးရပျက်စီးချောင်းထိုင်ပြောနေတယ်ကောအဲ့တော့တော်လန်ကြီးရှုံးမယ်လို့ထင်တယ်ဆိုလို့ရှင်နင်တို့ပထွေးစီမှာပြန်ပြီးတော့နော်ပြောင်းဝင်သွားလိုက်ငါတို့နင်တို့မလို့နင်တို့မပါလဲငါတို့ကသာတိုက်တယ်နော်အခုလက်ရှိမြေပြင်မှာတိုက်ပွဲဝင်နေကြတဲ့သူတွေကနင်တို့စီဒီယန်လုတ်လာတဲ့နော်နင်တယောက်မပါတာနဲ့တော်လန်ကြီးတွေကထွက်မသွားဘူးနော်အဲ့တော့တော်လန်ကြီးကရှုံးမယ်လို့ထင်လို့ရှင်မြောင်းလိုက်စီပြန်သွားလိုက်စစ်တပ်တဲ့ပြန်ဝင်ပြီး PDF တွေကိုတိုက်နေလိုက်ဟုတ်ပြီလားနော်အဲ့တော့စောက်တရီမမှန်တဲ့ကောင်တွေစောက်တရီမမှန်တဲ့တရီရုပ်တွေနော်အမျိုးတစ်စိတ်ရုပ်တွေအဲ့တော့ကိုစောက်လို့ကိုမလုပ်ကြအောင်နော်တော်လန်ကြီးမှာကိုအလုပ်ကိုကိုလုပ်ကြလို့ရှိရင်အားလုံးအခုထက်တော့မြန်မာပဲလေနော်ကိုအလုပ်ကိုလုပ်နေကြရင်အခုထက်တော့မြန်နေမှာပဲအခုကြတော့ဘေးထိုင်ဘူပြောတွေက60ရာခိုင်နော်လုံနေရတဲ့ကောင်တွေကိုလုံနေတဲ့ကောင်တွေကိုနောက်ကတည်းထိုင်ပြီးခြေထိုးခံလိုက်နောက်ကျောဓာတ်နဲ့ထိုးလိုက်ရှေ့ရတက်တက်ဝင်တိုက်လိုက်နော်အဲ့ဒါတွေပဲထိုင်ပြီးတော့အားအားနဲ့ရာရာတော်လန်ကြီးပါတော်လန်ကြီးပါနာမည်ခံပြီးတော့တော်လန်ကြီးပျက်စီးရပျက်စီးချောင်းကိုပဲထိုင်ပြီးထိုင်ပြောနေထိုင်လုံနေကြတဲ့ကောင်တွေနော်ကန်ဆိုးလို့မင်းအောင်လိုင်းနဲ့တနိုင်ငံနဲ့လူလာဖြစ်ရတယ်အဲ့ကန်ဆိုးလို့ဒီတော်လန်ကြီးထဲမှာဒီလိုတရေရုပ်တွေကိုဒင်းချမ်းပါလာဆောက်ရည်တဲ့ဟိုအွန်လိုင်းပေါ်ကဖားတယ်မှတမျိုးစေးသမားတမျိုးonline ပေါ်မှာ online ပေါ်မှာဟိုတနာရီဘလောက်ပါဆက်ချက်ပါတယ်ဆိုတော့ online ဖာဆောက်ဆက်နေရတယ်ကျို့တို့မှာစော်ကားခံရအဲ့လိုဆောက်ဆက်နေရတက်ပြီးစော်ကားတာခံရနော်ဝိကြောင်ပြီးတော့မိုးလင်းမိုးချုပ်ဝိချပြီးတော့ဆောက်လို့မရှိဆောက်ကင်မရှိနေဒီလားတွေထိုင်ပြောနေတဲ့ကောင်ကနော်စော်ကားတာလည်းခံရတော်လည်းကြီးလောက်ရတာမလွယ်ဘူးပြောရမယ်ဆိုစိတ်တွေလည်းပြက်တယ်နော်စိတ်တွေလည်းပြက်တယ်အေးစိတ်ပြက်တဲ့စိတ်ကမအေးလို့မုန်းတဲ့စိတ်ကိုမကြုံနိုင်သေးလို့ဒါဆက်သူဖြစ်နေတာနော်မလို့လို့ရှင်ရင်တို့ကြီးပဲဆိုတော့လက်ကလေးထောင်ပြီးငါထွက်သွားကြားလာတယ်ရင်တို့ကိုကောင်းနေတယ်မတော်လန်နိုင်ဘူးဆိုပြီးတော့နော်အဲ့တော့ကျုပ်တို့တော်လန်ရေးတို့အလှခံပေးလို့အလှခံဆိုပြီးလာနှိမ်နေရအောင်နော်ရဲဝင်သူခမရအလှခံပေးတယ်ခမရမြေပြင်အတွက်ရံမုံငွေမြေပြင်ရဲဘော်တွေအတွက်ခမရစောက်ပြန်စေတနာရှိပါတယ်လို့ပြောနေတယ်တော်လန်ရေးရဲဘော်တွေအတွက်ခမရရံမုံငွေရှာဖွေမယ်ရှာဖွေပေးမယ်ဆိုလို့ရှင်ကျုပ်ခမရလို့ဝီထိုင်တောင်းနေမယ်ဟုတ်ပြီလားအဲ့တော့မလုံနိုင်ရင်နေနော်ရမုံငွေရှာဖွေပေးတယ်ဆိုတာကိုရွေးချယ်မှုကိုဘာသာကိုရွေးချယ်တယ်လမ်းနော်မလုပ်လို့ရတယ်အေးဒါပေမဲ့နေနေရင်ထိုင်ရင်လည်းငါတို့ကိုပါနော်ငါတို့တော်လန်ရေးဘက်ကပါဆိုရယ်ဆောက်ဟိုပုံစံဒီဆောက်ချိုးတွေနဲ့ငါတို့ကိုအလှခံတယ်အလှခံတယ်ဆိုပြီးတော့အလှမခံလို့အဲ့တော်လန်ရေးရဲဘော်တွေကနေမေပေါက်ထဲကနိုင်နေရမှာလားဟမ်အဲ့တော့တစ်ဖက်ကစကားစဘက်က
ထားပါအဲ့အရာလေးပြောလို့ရှိရင်အခုဒီဒီတစ်ခေါက်ခရက်မှာဆိုချက်ကိုတိုက်ခိုက်တဲ့သူတွေလည်းမှာနော်ဘလောက်တောင်ထူးဆန်းလဲဆိုတော့လေတက်တီမရှိသေးလို့တက်တီနဲ့ထုံးမပြသေးတာနော်တက်တီနဲ့ရှိရနေကြလို့ရှိရင်ဘိုင်နေနဲ့တက်တီနဲ့လာမှာနော်ချက်ကိုတိုက်ခိုက်တဲ့ကိစ္စရထဲမှာဘာပါလဲဆိုတော့နော်ဘာအကြောင်းအရာပါလဲဆိုသူတို့ရေးတဲ့အကြောင်းအရာတစ်ခုကနော်ဘလောက်တိုက်ဆိုင်လဲဆိုတော့စကစာယဖကချုပ်ကိုအမှုဖွင့်ထားတဲ့အမှုတိစောက်ထားတဲ့ file ထဲမှာပါတဲ့အချက်လက်တွေသိလားလုတ်ကျင်အချက်လက်တွေနော်ချုပ်ကိုစကစာရဲ့စာယဖကအမှုတိစောက်ဖို့လုတ်ထားတဲ့ file ထဲမှာနော်ချုပ်က905တမှုလည်းမဟုတ်ဘူးအမှုတွေကအများကြီးပဲနော်ချုပ်အမေရိကရောက်သွားလို့ဒါဒီကောင်လေးဆောက်ရက်ကွဲမှာဆိုလို့ထပ်ပြီးတော့ပုံမှန်တွေထပ်ထုတ်နေလဲဆောက်ရက်ကွဲမှာဆိုလို့မချင်းညာတာနော်ထပ်မချင်းညာတော့တာအဲ့ဒီစာယဖကလုတ်ထားတဲ့အမှုတိစောက်ထားတဲ့ file ထဲမှာပါတဲ့လုတ်ကျင်ဇလန်းတွေကဟမ်တော်လည်းရေးဗချမ်းကဘာဆိုတဲ့ကောင်လေးရဲ့ရေးထားတဲ့စာတွေမှာပါပါတာကဲအဲ့ဒီစာရဖရဲ့အမှတ်တမ်းတွေထဲမှာပါတယ်ဆိုတာကလေသူတို့လောက်ချန်တဲ့အမှု file ထဲမှာပါတယ်ဆိုတော့သူကဘယ်လိုသိလဲဆိုသူကဖရဲသီးစီရတဆင်သိတာနော်ဖရဲသီးစီရတဆင်သိတာသူတို့ကဘယ်ရသိတာလဲဟမ်အဲ့တော့တေချာဖို့စကဒီတပ်ပါတီအုပ်စုကိုဒီအမှုတွဲ file ကိုပါထုတ်ပေးပြီးတော့နော်သူကတိုက်ခိုက်ဖို့စီစဉ်လာနော်အဲ့ဒါကိုအေးပေါ့ဒီကောင်လေးရဲ့စောက်စင်ကတလောက်ပဲရှိအောင်သူတို့ကအစရတယ်တော်လန်ကြီးဖချမ်းလူတွေကမှမဟုတ်လူတွေမှမဟုတ်တာတော်လန်ကြီးထဲမှာစိတ်ဝင်ပြီးတော့နော်ဦးတက်ဖို့ကြိုးစားနေတဲ့ကောင်လေးပဲအံဩစရာတော့မရှိပါဘူးနော်အဲ့တော့ကိုရီမာတနေ့ဒီနောက်ဒီလိုနိုင်ငံမျိုးမှာမြန်မာငွေနဲ့တွက်နေရင်လေမြန်မာပြည်ကရှာထားတာလေးကိုဒီမှာထိုင်သုံးနေလို့ရှိရင်ထမင်းတော်စားနိုင်ဖို့မလွယ်ဘူးတိလားထမင်းတော်စားနိုင်ဖို့မလွယ်ဘူးဆိုမြန်မာငွေနဲ့တွက်ကြည့်ပြီးတော့လေထမင်းတော်မျိုးချဖို့မလွယ်ဘူးကျုပ်တို့ကဒီမှာမိသားစုလိုက်ကြည့်ကိုထမင်းကိုစားနိုင်ဖို့နော်ရင်းတို့ပြောနေတဲ့အလှငွေတွေကလည်းမသုံးမိနိုင်မသုံးမိအောင်နော်ကိုချိုးအတွက်အသုံးမချမိအောင်ငါတို့ကအလုပ်လုပ်ဖို့လိုတယ်နော်တဏီကုံတဏီကန်ဝီးထိုင်ချနေလို့လည်းမရဘူးတဏီကုံတဏီကန်ဆောက်ဖောင်းထိုင်ထူနေလို့လည်းမရဘူးတဏီကုံအလုပ်လုပ်ပြီးတော့နော်ညဘက်မြန်မာပြည်အချိန်လေးမှာငါတို့ရဲ့ကိုပိုင်းချိန်နားနေချိန်နော်အဲ့လိုကိုပိုင်းချိန်နားနေချိန်တွေကလည်းပြီးတော့မအိပ်ဖဲနဲ့မနာဖဲနဲ့ငါတို့တက်နိုင်တာငါတို့လုပ်နေတာနော်ဒါအလုပ်လုပ်သွားလို့နော်ငါလည်းဆက်ပြီးတော့ဒီလိုမျိုးဒီတိုင်းရက်တီဖို့မလွယ်လို့အလုပ်လုပ်တာအဲ့တော့အဲ့ဒီမတိုင်ငယ်နေဝင်ပုံးကလေမိုးလင်းရလေမိုးချုပ်ထိနော်ခရီးတွေဇက်တိုက်ထွက်ငါအဲ့ဒီဒေါ်လန်ကြီးစောက်တို့တွေပဲလုတ်ခဲရတာအဲ့ဒါကိုတကယ်ကိုဘွားအတွက်ကိုကကိုအလုတ်ကလေးလုတ်တာတော့မအာမနာရှာမချိုးတက်တေအထောက်ထားအစုံလင်းရှိထားပြီးသားကိစ္စယူနော်ခွေးစကားတွေပြောတယ်စိတ်နာတယ်ပြောရမယ်ဆိုစိတ်နာတယ်ငါအဲ့လိုမျိုးကောင်းတွေကိုစိတ်နာတဲ့စိတ်ကမင်းအောင်နိုင်ကိုမုန်းတဲ့စိတ်ကိုမကြော်နိုင်သေးလို့ဒါဒီဒေါ်လန်ကြီးရရလေမထွက်သွားသေးတာနော်အဲ့လိုမင်းအောင်နိုင်ကိုမုန်းနဲ့စိတ်ထက်တာနင်တို့ကိုစိတ်နာတဲ့စိတ်ကများလာရင်လေအားလုံးကိုလီးပဲသူပြောပြီးငါလက်ကလေးထောင်ပြပြီးဖင်ခော့ပြီးထွက်သွားပြီနော်အဲ့တော့စိတ်နာတယ်လို့ပြောလို့ရှင်နင်ကဘာလို့စိတ်နာတာလဲနာတာဘောဟာငါတို့ကကြတော့အမေရိကမှာနေအမေရိကလေပြီးတော့ရတဲ့လောက်ရှာပြီးပို့နော်တော်လန်ကြီးတို့ပတ်စံရှာပြီးပို့နောက်ဆုံးပါတယ်မရောက်ရောက်ဆိုရဲစောက်ထားတယ်နော်ပတ်စံရှာပြီးပို့အေးဒါပေမဲ့ငါအတွက်ကြတော့နော်ငါစောက်ဝင်နေရေးတော့ငါဘာသာငါအလုပ်လုပ်တာတော့မတတ်ထားဘူးငါတို့အငတ်နေဆိုရဲစောက်ချုံးမျိုးတွေနော်ငါစိတ်နာတယ်အေးကိစ္စတွေအဲ့တော့အခုချိန်မှာလှုပ်လဲလှဝရသေးတယ်စောက်ပြောလဲခံရသေးတယ်ចောင်းတက်မှန်တဲ့ကလေးကအဆုခံတယ်လို့ပဲနော်ចောင်းမှန်မှန်တက်တဲ့အခါကျတော့ចောင်းပြည့်တဲ့កောင်လေးကအဆုမခံဟောင်းចောင်းမှန်မှန်တက်တဲ့កောင်ပဲအဆုခံရတယ်နော်အဲ့တော့ဘာမှမလုပ်ပဲငိုတို့ထိုင်နေတဲ့သူတွေဘာမှမလုပ်ပဲပျောက်သွားတဲ့သူတွေကစောက်ပြောမခံရဘူးနော်စကားစားတိုက်တာလည်းခံရတယ်တပ်ပါတီဆိုတဲ့ကောင်တွေတိုက်တာလည်းခံရတယ်နော်စောက်ကြီးကောင်တွေတိုက်တာလည်းခံရတယ်အဲ့တော့စောက်ရေးမပါဆုံးပါသေးအွန်လိုင်းပေါ်ကအေးပေါ့တနားကြီးဘလောက်ဆိုတော့အွန်လိုင်းပါဆောက်စင်တွေကတက်ပြီးစော်ကားတာခံရတယ်ငါဟိုက်ကိစ္စမမေ့ဘူးနော်နော်ပြီးတော့ရစ်ဒီလိုမျိုးစေးကြောင်နေတဲ့ကောင်မျိုးတော်လည်းကြီးမှာဘာမှမလုပ်ဖ ೇನೆ အမေရိကရဲ့အလှတရားတွေကိုဖုံးတော်ထိုင်ဖွဲ့နေပြီးတော့နော်ဖုံးတော်ထိုင်ဖွဲ့နေပြီးတော်လည်းကြီးမှာဆောက်ကြီးဆောက်ကျဲလုပ်ခဲ့တာဆိုလို့နော်ပြည်သူတွေသေကြည်ပျက်စီးနေတဲ့အချိန်မှာအမေရိကမှာနော်ဝိဘလိုဝေရတယ်ဝိဘလိုတောက်ရတယ်ဘလိုစိန်ကြတယ်ဆိုတော့အရသာခံပြီးဆောက်ကြွားထူခဲ့တဲ့ကောင်နော်အမေရိကန်နိုင်ငံတက်ဆက်ရဲ့နေဝင်ချိန်လေးကဘလိုလှတာပါဆိုပြီးဆောက်ကြွားထူခဲ့တဲ့ကောင်နော်ပြည်သူတွေဟိုမှာရွာမီးရှုခံတေးကြီးပျက်စီးနေတဲ့အချိန်မှာဆောက်အာနာမှု34မှမရှိခဲ့တဲ့ကောင်အခုလည်းကြာလဲကြာတော့တော်လန်ကြီးကိုကောက်ခံငင်ငါကြီးဆောက်စေတနာရှိပြီးတော့မိုးလင်းမိုးချုပ်နော်ဝီချာပြီး live တွေလွင့်ပြီးတော့သူတို့မှာဖြေချွတ်ဆုံးမှနေတာနော်အလုပ်လုပ်နေတဲ့သူတွေဖြေချွတ်ဆုံးမှနေတာနင်တို့ရဲ့လေ
နင်တို့ရဲ့စောက်ရှက်မင်းမူယူအံ့ဩလို့ကိုမဆောဘလို့လက်ပြာလုံးမှုမျိုးတွေနဲ့လေဟမ်ပြီးတော့ပြည်တွင်းမှာစကားစလက်အောင်မှာဒုက္ခရောက်နေတဲ့ပြည်သူတွေကိုစောက်တော်သားတွေစောက်တော်သားတွေဆိုပြီးတော့နော်နှိမ်သီးတာအဲ့တော့လူတွေကအဲ့လိုစေးသမားနဲ့ဘယ်သူမှဖတ်မဖြစ်ချင်လို့မပြောတာအဲ့ဒါကိုကိုယ့်ကိုယ်စောက်အဟုတ်ကြီးထင်နေတယ်ငါတွေကို online ဖာနဲ့ရန်ဖြစ်ရနော်ဒီလိုစေးသမားနဲ့ရန်ဖြစ်ရတော်တော်တနာဖို့ကောင်းတယ်ဘောကတကယ်တမ်းပြောတာတကယ်တမ်းပွင့်နေပြောတာကျမသတိမှလေလုံးဝမဲ့လက်စာတာဝန်ကြီးရှိနေဘူးနော်လက်စာတာဝန်ကြီးအဲ့လက်စာတာဝန်ကြီးကိုမြန်မြန်လေးပြီးချင်ပြီတော်ဒီတာဝန်ကြီးပြီးတာနဲ့လေတော်လည်းပြီးတဲ့အထိပါဝင်ပါမယ်လို့နော်သွေးအေးသွားရင်ခွင့်မလို့ချီလို့နော်အဆုံးထိသွားမယ်လို့ဒီလိုစကားတွေကကျုပ်တို့ပါစပ်ကဇော်မဲလုံးပါစပ်မဟုတ်ဘူးနော်အဲ့အဲ့လိုပြောခဲ့တဲ့စကားတွေကိုတီအောင်လို့သာကိုကိုကိုမနေတက်မှတ်ပြီးတော့နော်စိတ်ကိုပြန်ထည့်နေရတာတကယ်တကယ်တော့အကုန်လုံးကိုစိတ်ကုန်တာနော်စိတ်ကုန်တယ်စိတ်ပြတ်တယ်စိတ်နာတယ်ဘာလို့လဲဆိုတော့ကျုပ်လုပ်ခဲ့ရတဲ့အရာတွေ ਨੇ နော်အမေရိကန်ကိုရောက်တယ်ပထမဦးဆုံးရောက်လာတော့နော်ဘဝပြတ်ပြီးလာတဲ့ကောင်ကိုစီးဆဲတယ်နော်ကျေးဇူးပဲနော်စီးဆဲတယ် US ကို US ကိုတဲ့နိုင်ငံကြီးအမျက်ထုတ်ချင်လို့လာတယ်တဲ့နော်နိုင်ငံကြီးအမျက်ထုတ်ချင်လို့လာပါတယ်ဆိုပြီးစီးဆဲတယ်ကျို့လိုကောင်ကအမေရိကကိုကိုယ့်ကိုဗီဇာနဲ့လာမယ်ဆိုလို့ရှိရင်လည်းအလေဗီဇာလျှောက်လို့ရတဲ့ကောင်ပါနော် US ကိုနိုင်ငံရေးနဲ့မှရောက်เสียရလဲအကြောင်းမရှိပါဘူး US ကနိုင်ငံရေးနဲ့ရောက်ဖို့မပြောနဲ့နော်အလေသွားချင်တဲ့နိုင်ငံထဲမှာအလေဗီဇာတင်ချင်တဲ့နိုင်ငံထဲမှာတော့မပါဘူးနော်အဲ့တော့တကယ်တကယ်တော့တော်လည်းရလို့ရတာတကယ်မလွယ်မလွယ်ဘူးဆိုတာမလွယ်တာစိတ်ကုန်စရာအရန်ကောင်းတာနော်ကြောင်းတက်မှန်တဲ့ကလေးအစုခံရတယ်ဆိုသလိုပဲနော်ကြောင်းပြတ်တဲ့ကောင်ကြီးကအစုမခံရဘဲနဲ့တာယာပြောရွှင်မြူးတူးနေတဲ့အချိန်မှာနော်ကြောင်းတက်မှန်တဲ့ကောင်ကရောပြီးအစုခံရတယ်တစ်ချိန်လုံးတစ်ချိန်လုံးပြောတာဆိုတာခံနေရတယ်နော် US ရောက်လာပြီးကိုဘဝအတွက်ပါနော်မိသားစုအတွက်ပါဆိုပြီးတော့ဘာမှမလုပ်တော့ဘဲနဲ့ငုတ်တုတ်ထိုင်နေတဲ့သူတွေအများကြီးနော် US ကို US ကိုရောက်ခမအမွေပေးထားတဲ့နိုင်ငံလိုမျိုးမသိရင်ပဲမွေးကြရ US မှာမွေးလာတဲ့အထာရီမျိုးနဲ့နော်အထာရီမျိုးနဲ့နေထိုင်နေတဲ့ကောင်တွေတပုံကြီးနော်နိုင်ငံကြီးခေါင်းစဉ်နဲ့ရောက်လာပြီးတော့ US ကိုရောက်ခမအမွေပေးထားတဲ့နိုင်ငံလိုမျိုးตายာနေတဲ့ကောင်တွေတပုံကြီးနော်အေးအဲ့လိုကောင်တွေကစောက်ပြောမခံရဘူးဘာလို့လဲဆိုတော့ခင်ဗျားတို့ရဲ့မြင်ကွင်းတွေကပျောက်နေရဘူးနော်စောက်ပြောမခံရဘူးအလုံးလုံးနေတဲ့ကျုပ်တို့လက်ရလက်ရမြင်နေရတဲ့ကျုပ်တို့ပဲတစ်ချိန်လုံးထိုင်ပလိမ့်နေနော်ဒီမှာမြန်မာပြည်ကရှာလာတဲ့ပတ်စံလေးနဲ့နော်အဲ့ချင်းကာလာတော့ငွေစည်းနဲ့ရလာတဲ့ပတ်စံလေးကိုဒီမှာသာထိုင်သုံးလို့ရှင်လေထမင်းတော့နတ်မှန်မှာမဟုတ်ဘူးမျိုးမကြလို့နော်အေးအဲ့တော့ဘာလုပ်ရလဲအလုပ်လုပ်ရတယ်လေအလုပ်လုပ်ရတယ်အဲ့တော့အလုပ်လုပ်တာတော့မှပဲကိုအလုပ်ကိုလုပ်တာကိုတမားအာဇီဝအလုပ်ကိုလုပ်တာတော့မှစောက်ပြောခံရသေးတယ်တော်ကြီးနော်အဲ့မှာဒေါ်လာဘာကိစ္စနဲ့လဲဆိုတော့ Dragon Fly နဲ့ဟမ်အဲ့မှာဟိုဘယ်သူလဲနင်တို့ပထွေး MOD ကိုလေငါပေးထားတဲ့ certificate တွေ bank statement တွေနော်ထောက်တောင်းကြည့်ကြ certificate ကလည်းတင်ထားပြီးသား MOD ရဲ့ page မှာကိုလည်းရှိပြီးသား certificate အတင်ပြန်ထုတ်ပြန်ချက်တောင်ပါသေးတယ်ဒီအဲ့တော့ခင်ဗျားတို့လုပ်နေတဲ့စောက်ချိုးတွေရာလေကျုပ်တို့အမေရိကမှာတော်လန်ရေးအတွက်နော်ဖာဘဲထွက်ခံခံပတ်စံရှာပြီးပုံစံဆိုရဲပုံစံနေနော်အေးပြီးသွားလို့ရှင်နင့်အတွက်ကြတော့နင်ကအငတ်နေလိုက်နော်အဲ့လိုပုံစံနေအဲ့တော့တော်လန်ရေးမှာဘာမှမလုပ်တဲ့ကောင်နေဘာမှစောက်တော့မဝင်တဲ့ကောင်လေးစောက်ကျိုးမရှိတဲ့ကောင်လေးရလိပြီးတော့လေ live ကြီးတစ်ခွဲသားလွှင့်ပြီးတော့နော်စောစောကားကားပြောတဲ့အပြောခံရတဲ့ခံစားချက်ကိုလေအေးပေါ့ခင်ဗျားတို့တွေကပန်ဆယ်လို့မဟုတ်တာဘယ်နားလေကြာအဲ့တော့စိတ်နာတယ်အဲ့ဒါကတော့ဘယ်တော့မှပျောက်သွားမှာလည်းမဟုတ်ဘူးနော်အေးဒါမဲ့အဲ့ဒီစိတ်နာတဲ့စိတ်ကလေမင်းအောင်လိုက်နဲ့ဒီလောက်ရုပ်ကန်းနေတဲ့စိတ်အုပ်စုကိုမုန်းတဲ့အမုန်းကိုမကြော်နိုင်သေးလို့တိလားအဲ့လိုကြော်သွားရင်နေကြရလေအားလုံးကိုလက်ကလေးထောင်ပြီးတော့ထွက်သွားမှာနော်အဲ့တော့စိတ်ပြက်စရာကြီးမျိုးသိထားတာမျိုးသိထားတာအိမ်မှာတပုံကြီးနော်ခင်ဗျားတို့ NUG ကိုဆဲတယ် NUG ကိုပြောတယ်ဆိုပါလေနော်ကျုပ်တို့အတွင်းထဲမှာလေအဲ့အနေလုံးထားရောင်းတလောက်ပဲရှိတယ်နော်ခင်ဗျားတို့မှာပါဇက်ပါတာမဟုတ်ဘူးကျုပ်တို့လည်းပြောထက်တယ်အဲ့ဒါမဲ့ကျုပ်တို့ကပြောသင့်မပြောသင့်ပြောထိုက်မပြောထိုက်နော်သူတို့တွေရဲ့အခက်ခဲတွေသူတို့တွေရဲ့ကြုံတွေ့ရင်ဆိုင်နေရမှုတွေကိုလည်းနားလေပြီးတော့နော်တယောက်နဲ့တယောက်ထိန်းချောင်းပြီးတိဆောက်သွားကြတာထိန်းချောင်းပြီးတိဒေါ်လာကြီးမှာပါဝင်နေကြတာနော်အဲ့တော့ခမရလို့တော်လန်ကြီးကိုရှေ့နောက်မကြည့်အာမနာရှာမကြိုပြောချစည်းဆိုရင်ကျုပ်ဒီကရက်မှာ MOD ကိုခွာဆဲနေလောက်ပြီနော်အဲ့ဒါမဲ့ဘာလို့ MOD နဲ့ပတ်သက်ပြီးတလုံးမှမပြောလဲသိလားဒါပြောရမယ့်အချိန်မဟုတ်ဘူးနော်ကိုရီသွေးကွဲရမယ့်အချိန်မဟုတ်ဘူးနော်
ော်လိုင်းကြီးမှာဒါမျိုးတွေဖြစ်လို့မရဘူးဆိုတဲ့စိတ်နဲ့အကုန်လုံးကိုတင်းကြီးခံနေတာနော်တော်လိုင်းကြီးပြီးတော့ရင်ဘောင်ချာဆုံးမဲ့တအုပ်စားလုံးပါလေအများကြီးနော်ခင်ဗျားတို့လို့အခုလိုမျိုးဒီခုလိုမျိုးအချိန်မှာဆေးပေါင်နေတဲ့ကောင်းတကောင်ပြောတာဘူးလေနော်အဟုတ်ကြီးထင်တယ်နော်ကိုဘာသာကိုတော့ထကားတို့ကစိတ်လွတ်နေတဲ့ကောင်းတကောင်ထိုင်ပြောနေတာကိုလည်းဆရာတင်တဲ့ကောင်းတွေကရှိသေးတယ်ဟင်ပြောလိုက်သေးတယ် CB ဖောင်ဘာကြီးမလဲအလှခံလို့ရေးမှလားကျုပ်က editor လို့ရေးလို့ရတယ်ဘာလို့ရေးလို့ရတယ်ညာလို့ရေးလို့ရတယ်ဟမ်ခမရဘာသာခမရ DVB ကလေပြီးလာစာပေးထားလို့သတင်းတော့လို့တာခမရတို့ကျုပ်ကကျေးဇူးလေးမို့တင်ရမှာလားဟင်အဲ့တော့ကိုကကိုပတ်စံရလို့သတင်းတော့လို့တာကိုမြန်မာပြည်ကိုကဲတင်ထားတဲ့စောက်ထားနဲ့ကိုကကိုအဲ့လိုအထင်ရောက်နေတယ်အဲ့တော့အထင်ရောက်ရဲတယ်နော် online ပေါ်မှာစောက်ဘောတစုမြောက်ပြီးနေတော့ကိုယ့်ကိုအဟုတ်ကြီးထင်မနေနဲ့ပြင်ပမှာ Maryland Maryland state တခုလဲမှာတယ်ကိုယ့်ဆေးဘော job ပဲလုပ်မဲ့သူဘယ်နှယောက်ရှိလဲဆိုတော့ကိုယ့်ကိုပြန်စမ်းစာနော် US ကိုကျုပ်ကအရင်ရောက်လာတယ်ကျုပ်ရိုးဤနေပြီးတော့မှခင်ဗျားတို့ရောက်လာတယ်နော်ကျုပ်ကိုအိတ်ပွဲတွေဖိတ်တာရိုးဤနေပြီးမှခင်ဗျားတို့ရောက်လာတယ်ခင်ဗျားနေထိုင်တဲ့ state မှာတော့မှနော်ခမရစောက်ရမ်းကြီးကိုပေါက်ရောက်တဲ့သတင်းသမားကြီးစောက်ရမ်းကြီးကိုပေါက်ရောက်တဲ့နိုင်ငံရေးသမားကြီးဆိုခမရကိုဖိတ်မှာပေါ့ခမရကိုလူရသွင်းမှာပေါ့ဟမ်တချို့ကတုတ်ရဲ့ fundraising ပွဲမှာတော့ခမရကိုဖိတ်မဲ့သူမရှိဘူးလေဖိတ်မဲ့သူမရှိဘဲနဲ့ကို့ဘာသာကိုရောက်လာပြီးနှုတ်ဆက်မဲ့သူမရှိဘဲကုတ်ကုတ်ကလေးပြန်သွားရတာလीမျက်လုံးထဲကိုဒါရိုက်တက်အပ်မြင်ထားတာနော်အဲ့တော့အောင်ချုပ်ကပြောလိုက်သေးတယ်နော်အော်လို့ခမရကြောင့်လည်းအဲ့တော့အသေးချာမသိဘူးလေနော်အော်လို့ကိုနိုင်ငံကလေပြီးတော့နိုင်ငံရေးနဲ့ပြေးလာရတယ်နိုင်ငံရေးနဲ့ရတီကိုရောက်လာတဲ့သူတွေကိုလို့နှွေးထွေးပေးတင်တာပေါ့လို့တော့ကိုကထင်လိုက်သေးတယ်နော်အဲ့တော့ခမရကအဲ့လိုဆောက်ဖက်လို့မခံရဘူးဆိုတော့ဘာကြောင့်လဲဆိုတော့တိသွားပြီနော်အဲ့တော့ကိုကတော့စိတ်ရင်းနဲ့သဘောယိုးနေဩသူ့အဲ့လူကိုတော့မြင်လိုက်တယ်ပေါ့နော်ဒါပေမဲ့သူ့ကိုဘယ်သူမှလည်းအဖတ်မလို့ပြီးရင်သူ့ကသူကိုနဲ့ပြန်သွားတော့ဩ US ကိုအခုမှရောက်လာတဲ့သူကိုတင်မလားနည်းနည်းပါတော့နှွေးထွေးပေးချတင်တာပေါ့လို့တော့ကိုကစိတ်ရင်းစေတနာကောင်းနဲ့တွေးလိုက်သေးတယ်အဲ့တော့မေရိုလန်လူတွေခမရကဘာလို့ဆောက်ဖက်မလုပ်ကြလဲဆိုတော့တိသားနေသွားပြီအခုမှတိသွားတာအဲ့တော့မိုးလင်းမိုးချိုကိုအမေရိကန်ကသိရမလားခီးသွားဘလော့ဂါလိုလိုနော် US ကိုပဲသူတို့ကတမလဲ DP ပေါက်ပြီးရောက်လာတယ်လို့လို့ထီပေါက်ပြီးရောက်လာတယ်လို့လို့နော်ဒီမှာထိုင်ပြီးတော့မြန်မာပြည်မှာငတ်ပြန်နေတဲ့ကောင်တွေကိုစောက်တော့တာလို့ပြောရတာ ਨੇ နော်စောက်တော့တာဆိုပြီးနှိမ်ရတာ ਨੇ စောက်လေးတွေဖတ်ပြီးတော့နော်စောက်လေးတွေဈေးနဲ့ဖတ်ပြီးတော့စောက်ထဲကအကြောင်းအရာတွေကိုထိုင်ပြောပြနေတာ ਨੇကိုကိုစောက်ရမ်းပညာရှိတယ်လို့ထင်နေတယ်ပညာရှိရေလုံးမွေးထားတယ်ကွာအဲ့တော့ခင်ဗျားတို့စောက်စကားတွေပြောတိုင်းလည်းကောင်းတာမဟုတ်ဘူးเนาะမနေဘူးမစားဘူးတွေเนาะမနေဘူးမစားဘူးတွေဘဝမှာအဲ့လိုမျိုးအရာတွေဘယ်တော့မှမရခဲ့တော့ US ရောက်လာတော့စောက်ရမ်းယူသိရမလားသူတို့ကသူတို့နှက်ပြီးရောက်လာတယ်လို့ခံစားနေရတဲ့ကောင်းဟင်စောက်ရမ်းနေကိုကိုတော်တယ်တက်တယ်လို့ထင်နေတဲ့ကောင်းတွေစောက်ကြီးဖတ်ပြီးတော့ထိုင်ပြီးတော့เนาะထိုင်ပွားနေတာတော့လူတိုင်းလုပ်တတ်တယ်နော်ကိုယ့်အကူကိုယ့်ရဲ့ဘဝမှာမဖြစ်ညစ်ကြဖြစ်နေတဲ့အရာတွေကိုကိုယ့်အကူပြန်ပြီးမြင်အောင်ကြည့်နော်ဝိလေးပါလေးမတောက်တဲ့အချိန်လေးပါလေးမှာတွေးကြည့်အဲ့တော့ပြီးွားရင်သူများကိုနှိမ်တယ်လို့လို့ပါလို့ ਨੇ CB form မှာအလှခံလို့ထည့်လို့ရလို့လားခင်ဗျားစောက်တဲ့ကြီးကျုပ်တောင်အသက်30ကျော်ဆိုခင်ဗျားအသက်ကလေး40ကျော်နဲ့50ကျားမှာတော့ရှိမှာပဲဒီလားအသက်40ကျော်50ဖြစ်လာပြီ CB form နဲ့အလုပ်လျှောက်ဖို့စဉ်းစားနေသေးတယ်မလားကျုပ်ကဘယ်သူစီမှာ CB form တင်စရာလို့လို့လဲ။ဟမ်ကျုပ်ပါသားကျုပ်ကိုပိုင်းလို့လုံနေကျုပ်ကဘယ်သူစီမှာ CB form တင်ပြီးလို့လုံမထင်ဘူးလေ။ CB form ရေးတဲ့ကိစ္စကိုစကားနဲ့ထည့်ပြောနေရ။ဟမ်။အဲ့တော့လူကြည့်လိုက်လို့ရှင်ယာစာနေဝင်းနဲ့စိန်ဝင်းထွန်းဆက်ကြထားတဲ့လိုမျိုးတကူလုံးတွန့်နေကောက်ကိုနေပြီးတော့နော်။ကိုယ့်ကိုယ်ကိုကနာညင်အောင်ရင်လို့နော်။တော်လန်ကြီးမှာတော်လန်ကြီးကဘာဖြစ်နေပြီညာဖြစ်နေပြီဟိုလူကိုဝေးပန်လီကန်ထိုင်လို့နေမယ့်အစားကိုယ့်ကိုယ်ကိုကနာညင်အောင်လို့စိတ်တွေလည်းပြတ်တယ်နော်။ဆောက်ရေးထဲမှာဟိုစင်ကာပူကကျမကနော်အမတ်တရားတဲ့လက်နက်ဝဲတာကိုဖော်မယ်တဲ့ဟဲ့အမတ်တရားလက်နက်မဝဲလို့နင့်ပင်နီဆူလာကိုလာပြီးနင့်လာလုပ်နေရမှာလားဟမ်လက်နက်မဝဲလို့နင့်ဘာလာလုပ်နေရမှာလဲတော်လန်ကြီးတော်လက်နက်ကင်တော်လန်ကြီးပါဆိုလက်နက်မဝဲပဲဘာလုပ်နေရမှာဟမ်နင့်ခေါ်ပြီးဖားချနေရမှာလားကတော့ဗာရဲ့ရဟန်းစတိုင်းနေတော့ဖြစ်ကုန်ပြီအကုန်လုံးပြောရင်အကုန်လုံးစုပ်ပြတ်တတ်ကုန်မယ်တော်ရည်တော်မပါတဲ့ဟာတွေဒေါ်လာကြီးမှာဘလို့ကောင်းနေတဲ့အတူတူဒေါ်လာနေရတာလည်းမသိဘူးမင်းအောင်လိုင်းကတမျိုးဒီကောင်းနေရတမျိုးနော်ဆောက်ရမ်းကန်ဆိုးလို့မင်းအောင်လိုင်းလိုမျိုးသိရမလားလူတရည်လူနဲ့ငါတို့ကတနိုင်ငံနဲ့လူဖြစ်ပြီးတခက်တဲ့လူဖြစ်ပြီးတော့ဒီလိုမေးလို့အာနာသိနေတာငါတို့ကခံရတယ်နော်အော်ဒီကောင်းကိုဒေါ်လာပြန်တော့လေ
တော်လန်ရေးထဲမှာဒီလိုကောင်စားမျိုးတွေဒီလိုကောင်မစားမျိုးတွေနဲ့နော်တော်လန်ရေးထဲမှာအလုပ်တူတူလုပ်ရသည်အောင်းဝဆရာငါတို့ရဲ့ကန်ဆိုးမှုတွေကလည်းမပြီးနိုင်နော်အမေရိကမှာနိုင်ငံရေးချောင်းအမေရိကကိုရောက်သွားပြီးတော့ US ကပေးစာကန်းစာနဲ့စီဦးထောပတ်စားနေတဲ့ကောင်ကမြန်မာပြည်ကဒုက္ခရောက်နေတဲ့စစ်ဖက်နှောက်အောင်မှာဒုက္ခရောက်နေတဲ့ပြည်သူတွေကိုစောက်တော်သားတွေစောက်တော်သားတွေဆိုပြီးလှန့်နှိမ်နေတာတော့အံ့ဩလို့ဟမ်ဘလို့လေးပြလုံရဲတာလဲနားမလဲဘလို့လေးပြလုံရဲတာလဲအဲ့လို live တွေနဲ့ထိုင်ပြီးပြောနေတာနဲ့မင်းအောင်လည်းတေဝါလို့လားဟမ်မြေပြင်ကစစ်ကွေးတွေအောင်တေဝါလို့လားအဲ့လိုမျိုးဖြိုင်ပြောလို့ရနေကြည်ဆိုလေချုပ်လေးမိုးလေးမိုးချုပ်ထိုင်ပြောနေမယ်အဲ့တော့ဆောက်ပြောသေးတယ်လျှော့ကြပါနော်ကို့ပါတာကိုကို့နိုင်ရအလုပ်ကလေးတွေလုပ်ကြရင်ပြီးနေပြီကိစ္စကွာဒီထက်တော့ပုံမြန်နိုင်နေနော်တရက်တရက်တော်လိုင်းကြီးတရက်ကြာတာတိုင်းမှာမြေပြင်မှာပြီးဆက်ရတဲ့အသက်တွေကနည်းတာမဟုတ်ဘူးအဲ့တော့ခမရတို့တယောက်နဲ့တယောက်ထိုင်ပြီးတော့ကို့ကို personal branding လုပ်ပြီးတော့နော်ကို့ personal branding လုပ်ဖို့အသေးအံကြိုးစားပြီးတော့ငါကဘာကောင်မှညာကောင်မှဆိုရင်လူဆောက်ထင်ကြီးမှုကိုခံရဖို့အတွက်နဲ့နော်အချိန်ကြီးအများကြီးပေးရင်နော်အဲ့တော့မြေပြင်မှာပေးနေရတာအသက်တည်းနော်တနေ့တော်လင်ကြီးတရက်ကြာလာလေအသက်တည်းပိုတည်လာလေပဲအဲ့တော့စိတ်တွေလည်းပြက်တယ်ကို့ဘာသာကိုနေကြပါလားဘာလို့ငါပဲတက်တက်ပြီးခလုတ်တိုင်နေကြရလဲငါလည်းငါဘာသာငါနေတယ်နော်ဒီရက်တွေမှာငါတော့ငါလုပ်တယ်စကားစကားကိုငါပြောစရာရှိရာပြောတယ်ရှို့စရာရှိရာရှို့တယ်နော်ရမုံငွေရှာဖွေရရှိလာတဲ့ငွေတွေငါပို့ဆောင်တဲ့လုပ်တည်လုပ်တယ်ငါဘာသာကငါစောက်သုံးနေငါတော့မှရားတဲ့နေရာထုံးတုံမှတ်ထားတယ်ဟမ်အာရရနဲ့ဝိတဘောကလုတ်ပြီးရင်နှုတ်ဆောက်တင်းအုပ်ဖို့အချိန်ရှိရဲ့လားဟမ်မိမတယောက်ဆောက်တင်းကိုမင်းရရှက်ရထိုင်ပြို့ဖို့အချိန်ရှိတယ်နော်အဲ့တော့လေညီကုန်းချုပ်အနေနဲ့လည်းပြောလိုက်အောင်မယ်အိတ်တော်မယ်တိလာညီကုန်းချုပ်အနေနဲ့လည်းပြောလိုက်အောင်မယ်အဲ့မှာလေမြက်စွာဖေရောက်တော့ကဲတင်ထားပါတယ်ဆိုတဲ့ကောင်းကြီးကိုလေဝိုင်းပြီးတော့ဖင်မနေလိုက်ကြနော်အဲ့စီးကြောင်ပြီးတော့လာလာလာလေးထိုင်ပြို့နေတဲ့ကောင်ကိုဆရာတင်ပြီးကိုယ်ခွင်နေလိုက်ကြနော်အဲ့တော့ကျမတို့ကတော့ကျမတို့တက်နိုင်တဲ့လောက်လုပ်မယ်နော်တော်လည်းကြီးမှာလူတွေမှာ limitation ရှိကြတာဘူးကျမရဲ့ limitation ကတော့တော်တော်လေးကိုများတယ်လို့ပြောရမှာပဲအဲ့တော့စိတ်နာတယ်စိတ်ပြက်တယ်စိတ်ကုန်တယ်အရာအားလုံးဖြစ်သွားပြီမင်းမင်းအောင်နိုင်မယ်မင်းအောင်နိုင်အပါဝင်စိတ်အုပ်စုကိုမုန်းတဲ့စိတ်ကအဲ့ခမရတို့ကိုစိတ်နာတယ်စိတ်ကုန်တယ်နော်စိတ်ပြက်တယ်စိတ်တွေကိုမကြုံနိုင်သေးလို့နော်အဲ့ကောင်အဲ့ဒီကောင်တွေခမရတို့ကိုစိတ်ပြက်တာတွေကလေခမရတို့ဆိုတော့ဒီတော်လည်းကြီးတွေကလလတွေကိုပြောတာပါနော်ခင်ဗျားတို့အဲ့လိုစိတ်ပြက်လာပြီဆိုလို့ရှိရင်မင်းအောင်လိုင်းတို့ထက်ကိုပို့ပြီးစိတ်ကုန်လာပြီဆိုလို့ရှိရင်လေတက်တာပဲတိလာဘာလို့လဲဆိုတော့ကျမတို့မှာလည်းကျမတို့ limitation ကျမတို့ရှိတယ်နော်ဒီလောက်တန်းကြီးခံပြီးလုပ်နေရဲဆိုတာလေခင်ဗျားတို့ ਨੇ ဒီမိုကရေစီအတူယူပြီးတော့မြန်မာပြည်ကြီးကိုလေစောက်ရမ်းချစ်လွန်းလို့လို့မထင်နဲ့နော်ဒီမေလိုးတွေကိုမုန်းလွန်းလို့လုပ်နေတာနော်ဘာမှကိုနော်ရှင်းပြောလို့ရှိရင်ဘာမှနိုင်ငံရေးမှာခေါင်းဆောင်လည်းဖြစ်ဖို့မလိုဘူး။နောက်ပိုင်းကျလို့ရှိရင်လည်းနိုင်ငံရေးထဲမှာဝင်ပြီးတော့တော့ယာတို့ယူမဲ့သူလည်းမဟုတ်ဘူး။အမတ်လုံးမဲ့သူလည်းမဟုတ်ဘူး။ဘာမှလုံးမဲ့သူမဟုတ်ဘူး။နော်။တုတ်ကဒီဘဝကဒီဘဝပဲ။နော်။နိုင်ငံရေးကြောင့်ဆုံးရှုံးသွားတာတွေပဲရှိတယ်။နိုင်ငံရေးကြောင့်ခင်ဗျားတို့ NLD ခေတုံးကလည်း NLD စီကရေးတန့်ဖို့တပူတော်မတော့ခဲ့ဘူး။နော်။အခုဒီနေ့ဒီအချိန်ထိလည်းတော်လန်ရေးတွေရလိပြီးတော့နော်။ဘာတစ်ခုမှတုတ်ပါစင်တဲ့ branding တော့လည်းမလုပ်ခဲ့ဘူး။မြေပြင်မှာဩစာထူထောင်တာလည်းမလုပ်ခဲ့ဘူး။ပြည်သူတွေသူလည်းပတ်စံနဲ့နော်။ပြည်သူတွေလူတွေပတ်စံနဲ့တော်လင်းကြီးမိခင်ကြီးအထာဖမ်းခဲ့တာလည်းကြုံမပါဘူးနော်နောက်ပိုင်းတော်လင်းကြီးအောင်မြင်သွားပြီးနောက်ပိုင်းကျလို့ရှိရင်လည်းနိုင်ငံကြီးမှာဝင်ပြီးတော့နေရာယူမဲ့သူအမြတ်တော်လင်းကြီးမှာနိုင်ငံကြီးမှာဝင်ပြီးတော့နော်ယာတို့ယူမဲ့သူနော်မဟုတ်ဘူးကျမအဲ့လုပ်တွေဘယ်တော့မှလည်းလုပ်မှာမဟုတ်ဘူးအဲ့တော့ဒီကာလဒီမှာတော့တောက်ပေါက်လေးတွေပိတ်ပြီးတော့နော်တော်လင်းကြီးတို့ကကိုယ့်အလုပ်လေးတွေကိုယ်လုပ်ကြပါနော်စောင်းရမ်းအားနေအိတ်နေဒီလားအခုတို့များရတယ်ခင်ဗျားတို့ခင်ဗျားတို့ကတော်လိုင်းကြီးမှာဘာမှလည်းစောက်သုံးမဝင်တဲ့အတွက်အားနေအရန်အားနေအိတ်နေကြဟုတ်ပြီလားနော်အဲ့တော့အခုတော့ကြုပ်အိတ်တော့မယ်ဒါပဲ